ဆောင်းပါ၁၁ဆက်သွယ်ပြောဆိုခြင်းအနုပညာ၂ကိုကဘသူနဲ့စကားပြောတာလဲသူ့ရဲ့နားလည်နိုင်စွမ်းကဘလောက်ရှိတလဲကိုသာသူ့နေရာသူ့အရွယ်သူ့ပညာရေးအစဉ်အတန်းနဲ့သာဆိုဒီလိုပြောတာနားလည်ပါမလားဆိုတဲ့စမ်းစစ်မှုမျိုးအမြဲလုပ်ဖို့လိုတယ်ဆက်သွယ်ပြောဆိုခြင်းအနုပညာ၂ပြီးခဲ့တဲ့ဆောင်းပါးမှာဆက်သွယ်ပြောဆိုခြင်းအတတ်ပညာcommunication skill အကြောင်းကိုရေးခဲ့ပါတယ်။ဘယ်လို့ကိုပဲလှုပ်လှုပ်ဒီအရေးအချင်းဟာအင်မတန်မှကိုလိုအပ်တယ်။ဒီအရေးအချင်းအားနည်းမှုကြောင့်ပဲလုပ်ငန်းခွင်မှာမအောင်မမြင်ဖြစ်ရတယ်။ communication gap ဖြစ်သွားလို့တယောက်နဲ့တယောက်နားလည်မှုတွေလွဲကြရတယ်။အဲ့လိုမဖြစ်ဖို့ဆိုရင်ကိုတစ်ခုခုဆက်သွယ်ပြောဆိုပြီးတိုင်းတုံ့ပြန်မှု feedbackပြန်ယူတတ်တဲ့အလေးအကျင့်ကိုစီကိုတယောက်ယောက်ကဆက်သွယ်လာရင်လည်းအမြဲ feedback ပြန်ပေးတတ်တဲ့အလေးအကျင့်ကလေးရှိဖို့လိုကြောင်းပြီးခဲ့တဲ့တစ်ပုတ်မှရေးခဲ့ပါတယ်ဒီတစ်ခါမှာတော့နည်းနည်းထပ်ပြီးအသေးစိတ်ပြောလိုပါတယ်ဘလို့အချက်တွေကဒီလို communication gap ကိုဖြစ်စေနိုင်တယ်လဲဆိုတာကိုပါဆက်သွယ်ပြောဆိုခြင်းအပေါ်လွှမ်းမိုးနိုင်သောအချက်များ၁စစ်ထုတ်ခြင်း filtering ကျွန်တော်တို့တွေငငယ်ကကစားဘူးကြတဲ့ကစားနည်းလိုပါပဲအရင်ဦးဆုံးစားချောင်းရှည်ရှည်တဲ့ကြောင်းကိုပထမတယောက်ကိုတူတူကလေးကပ်ပြောလိုက်တယ်သူကမှနောက်တယောက်ကိုပြန်ပြောအဲ့တယောက်ကမှနောက်တယောက်စသဖြင့်စင်ကပြောသွားလိုက်တာနောက်ဆုံးတယောက်ကြားတဲ့စကားနဲ့ပထမဆုံးပြောလိုက်တဲ့မူရင်းစကားဘလောက်ကွာခြားတယ်လဲဆိုတာကိုချိန်ထိုးနားထောင်ပြီးရီမောကြရတဲ့ကစားနည်းပါတက်ခါတလေအတိတ်ပဲတော့မပြောက်သွားဘူးဒါပေမဲ့ပြည့်ပြည့်စုံစုံပြောလိုက်တဲ့စာချောင်းကိုနားလေတလို့ဖြဲရင်တောက်ရင်လိုရင်းလောက်ပဲကျန်တော့တယ်တခါတလေဆိုပူဆိုတယ်ငကိုကပြောလိုက်တဲ့ဇကားနဲ့ဘာမှမဆိုင်တော့တာမျိုးအထီကိုဖြစ်သွားတာဆိုလိုတာကကျွန်တော်တို့ဟာကိုမြင်လိုက်တဲ့အဖြစ်အပျက်ကိုကြားလိုက်တဲ့ဇကားကိုတဆင့်ပြန်ပြောကြတဲ့အခါမှာဘယ်တော့မှငူရင်းအတိုင်းပြန်မပြောဘူးကိုနားလေတလို့စစ်ထုတ်လိုက်တယ်ဖြတ်တောက်လိုက်တယ်ဒါမျိုးကတငယ်ချင်းတွေကြားမှလည်းဖြစ်တတ်တယ်ပြောတော့ကနောက်ရင်ပြောင်းရင်ပြောလိုက်တာလေယူလေသိမျက်နှာဘေးကိုကြည့်ရင်သိတယ်ဒါပေမဲ့အဲ့ဒါကိုစကားလုံးပဲယူလာပြီးကို့စီလာပြောတော့ဟာဒီတယောက်ကငါ့ကိုမကောင်းပြောတယ်ဘာညာတအားစိတ်ဆိုးခြင်းစရာဖြစ်သွားရောဒါကြောင့်မို့ကို့စီကိုတယောက်ယောက်ကတဆင့်ရောက်လာတဲ့ဘလူစကားမဆိုစစ်ထုတ်ပြီးမှယူလာတဲ့သတင်းစကားဖြစ်တယ်ဆိုတာကိုသဘောပေါက်ထားဖို့လိုပါတယ်2လိုရာဆွဲတွေ့ခြင်း selective perception ခုနကကိုတိလိုက်တလောက်ကြားလိုက်တလောက်ကလေးစစ်ထုတ်လိုက်တာဆိုလိုတာကအပြည့်စုံပါမလားဒါကကြတော့အဲ့ဒါထက်ပိုတယ်အဖြစ်အပျက်တစ်ခုကိုသူ့ရဲ့အမြင်နဲ့ပါပေါင်းဆက်ပြီးမှအခြားလူကိုပြန်ပြောပြတာမျိုးဥပမာအစိုးရတာဝန်ရှိသူတယောက်ကအင်တာဗျူးဖြေလိုက်တယ်ဒါဟုနားထောင်လိုက်ရတာချင်းအတူတူအစိုးရထောက်ခံသူကတမျိုးပြန်ပြောမယ်အစိုးရကိုအမြင်မကြည့်အစဉ်တစိုက်ဝေဖန်နေသူကတမျိုးပြောမယ်အစိုးရအမှားကတဆင့်ပုံကိုရေးအမျက်ထုတ်လို့သူကတမျိုးပြောမယ်ဒါကြောင့်ဒီစကားတွေကိုပဲအတီယူကောက်ချက်ချလို့မရဘူးမူရင်းသတင်းမှာဘာပြောထားတယ်လဲဒီအပေါ်အခြေခံပြီးသုံးသပ်မှမှန်မယ်လက်ရှိလူမှုကွန်ရက်တွေမှာငင်းကြခုန်ကြဖြစ်နေရတဲ့အကြောင်းရင်းတွေထဲမှာဒီပြဿနာပါတယ်။မူရင်းကိုလိုက်ရှာမဖတ်ပဲလူရဆွဲသုံးသက်ထားတာတွေကိုပဲဖတ်နေကြတဲ့အကျိုးဆက်လို့ဆိုပါတော့လူဆိုတာကတော့အစွဲကင်းဖို့ခက်တယ်။ကိုလူတဲ့ဘက်ဆွဲတွေးမှာပဲဒါဟုရှောင်ဖို့တော့မလွယ်ပင်မဲ့အလွယ်တကူမယုံကြည်လက်သက်မခံလိုက်ပဲနေလို့တော့ရတယ်ကိုယ်တိုင်စင်ကြင်သုံးသက်လို့ရပါတယ်။၃
Tadin acha alat mia pia lonjin. Information overload. Dagaro, sedana da a lunge dore akama pimiare. Tenem ma la da durego. Mia miagli, shat wasi jene. Siaga taberigo, a miaji temila chene. See away ma, go lunga a down. Wee sasa demja la chene. A lo kam yuri ma. A chat letri da a mia dobi. Nan hong ya dure a po. Piensia gang dore. Da a li dore. Mamma nine nobu. Malai nine nobu. Da down. Go a chain below ya de lay. Go bioya me luri ga. Below tea ion susai nine de lay. Dear chatri a po. A cheek and sins abu lure. Senoru. Sejo da drigo. Jemai a dang hob yo yen. Nai wasso along song me. Bowing de chat let da a nere. Siziari bade. Me like yo like lo yare. They go see na lunge dobi, a miazi mabio mi au, a mi epiante yare. Maho yen. Sit in a taga, ma. Bama madi like poop yet on me. Lee. Say can zaja lunge jin. Emotion. Luri bio de jade. Say lo shani don. Bama msung piane, mother de so the lo babe. Say do nido. May you ever look at your like me day? Say, Mama, say, do a yan low shiny chain. May your dinner is a gap, your like me day. The up your needed a chain. The pata who saw God the loop here, daddy, Sagari, be on me that day. Dari down. The paga go be on the loo, nam leve. The mule the wall bog, daddy. Sagar don't worry. Bian down may are. The address say can Zaja go. Tain to nine book, lure. Say can Zaja, yan eat a chain, ma. Set to a pios around you, below tembu. Nga, Pada Zaga, language. Nangan Zaga Lurigo, Yama Zagane toa set to a lumiabu. Tilobe, Yama chinchin sole, Yama lupura, tiauso. Nale lezombe. Tashine, a yinke garo, Yama za yeda pate, Tilu ha sa de de luta mate. A cookieza, a lum hodobu. Go ye megan bada zaga a bien, Gabadon bada zaga will let depo lulabi. Tilo lugo ma, sat de de lu da mezarore. Tapi bio luraga. Ingle bada zaga. Deo bada zaga. Nyama bada zaga. Elo. Nying an elumu like. Zagari a bien. Lungeri jarega bada zaga. Shong dong bada zaga. Lumu. Shinji murune esa de zaga. Tari gule, the ditabu lubade. Lungeri utwasaga bio yen. Lungeri bio soon eat it, don't know we don't me. Through jama pipiani arigo, ubama bime. Tazo, not how need a lungeri ne, go ne jama. See the cook chara the loma pietabu bot. Elo lungeri ne, bio so don't know nezagarigo. A low sea with ma, a yeti edene, dreaded a carri maro, top your lumia bubo. Tazo. In my den, ten daisy up, you darling me. Data the cool, yaw de sole. Do data like piosure saga. Pieta de delirico, data ye. Dion ne de out, a tame yen rea rim pieta bubo. Tari hale, bada saga, sore, counsing, alma, a jong we mare. Chow. Nale nice one. Apprehension. Go bull like the imega, ingle loo. Let him be payare duga, English are anere, tasso de jare, tune, gone, cap pit of my way. Jabure, pipiali de cushide. A lady and down the rio, HIV, AIDS, a down thin baby, some me web, you know. Naran down the lady of God, a mappy yadre. A rane, two mire. Tai, HIV boga, blue goose at the lace or up. Laying a bureau of bar lies aragani, a diga, goose a day, ha, dolai dabo. Be ma be homely. Did they chata, mimianji, ma, clear, pita pini day. Laying a bureau of bar lies are isra, pao solo member de woo. Pieders are surale, pa member de woo. Dupa winch, ma, tilo mute the mirigo, pure so don't know need it, and I mirror, ma, oh, did it, so be pio. Solo raga, go pure like de celadrigo, tow down down it, shupiani and out ma, de gego nale ye la suragli, sensible lubari. Naran down da go,
အပြော်ပါလိုက်စားတယ်ဆိုတာမျိုးသွားပြောလိုက်တော့သဘောမပေါက်တော့ဘူးဒါကြောင့်မို့ကိုကဘသူနဲ့စကားပြောတာလဲသူ့ရဲ့နားလည်နိုင်စွမ်းကဘလောက်ရှိသလဲကိုသာသူ့နေရာသူ့အရွယ်သူ့ပညာရေးအစဉ်အတန်းနဲ့သာဆိုဒီလိုပြောတာနားလည်ပါမလားဆိုတဲ့စမ်းစစ်မှုမျိုးအမြဲလုပ်ဖို့လိုတယ်ဆက်တွေ့ပြောဆိုပြီးတဲ့နောက်မှာလဲကိုပြောတာသူတကယ်နားလည်မလဲအမြဲပြန်မေးပြီးအကဲခတ်နေဖို့လိုပါတယ်ခုပြောခဲ့တဲ့အချက်6ချက်ကတော့ဘလို့အခြေအနေမျိုးမှာမဆိုဆက်တွေ့ပြောဆိုမှုတွေအစဉ်ပြေစေဖို့အတွက်တတိထားတဲ့အချက်တွေဖြစ်ပါတယ်ကိုပြောချင်တဲ့စကားတစ်ဖက်ကိုရောက်မသွားရင်ရောက်တော်သွားတယ်ကိုဆိုလိုချင်တဲ့အတိုင်းဟုတ်မနေရင်အဲ့ဒါကို communication gap လို့ခေါ်ပါတယ်။ဒါကြောင့်ကိုပြောတဲ့စကားကိုပေးတဲ့ message မူရင်းအဓိပ္ပာယ်အတိုင်းတစ်ဖက်ကိုရောက်သွားစေဖို့ဘလို့အကြောင်းချက်တွေကအနောက်ရှက်ပေးနိုင်တယ်ဆိုတာသိပြီးပြင်ဆင်နိုင်ကြဖို့လိုပါတယ်။ကိုရက်12လ2019နေ့ထုတ် Voice Weekly Channel ပါဆောင်းပါဆောင်ပါစနစ် professional တယောက်ဖြစ်ဖို့ဆိုရင်ဘလောက်ကျွမ်းကျင်မှုရှိနေပါစေကိုကူကိုထိမ့်သိမ့်နိုင်စွမ်းမရှိရင် professional ကောင်းတယောက်ဖြစ်လာမှာမဟုတ်တလို့အောင်မြင်မှုကိုရေရှည်ထိမ့်သိမ့်ထားနိုင်ဖို့လည်းခက်ပါတယ် professional တယောက်ဖြစ်ဖို့ဆိုရင်လုပ်ငန်းခွင်မှာအခြားလူတွေနဲ့အလုပ်တွေတွဲလို့ရတဲ့အခါပါတရိထားမိတယ်လဲဆိုရင် professional ပီတာတဲ့သူတွေနဲ့အလုပ်လုပ်ရတာသိစိတ်ချမ်းသာစရာကောင်းနေဆိုတာပဲသူတို့တွေဟာအင်မတန်ယုံကြည်စိတ်ချရသူတွေဖြစ်တယ်ပြောထားတဲ့စကားပေးထားတဲ့ကိရိကိုတည်တယ်ဖြောင့်မတ်တယ် integrity ရှိတယ်သူတို့ကိုသူတို့တာဝန်ယူတတ်တယ်တစ်ဖက်ကိုဖြစ်တဲ့နာထက်ပိုပြီးတောင်းဆိုတာမျိုးတွေမရှိဘူးလေးစားမှုထားတယ်ဒါဖြင့် professional ဆိုတာဘာလဲစဉ်းစားကြည့်ရအောင် professional a person who does a job that needs special training and a high level of education professional ဆိုတာပညာတစ်ခုကိုအထူးပြုလေ့လာသင်ယူပြီးအဲ့ဒါနဲ့သက်ဆိုင်တဲ့အလုပ်ကိုကျွမ်းကျွမ်းကျင်ကျင်ပိုင်ပိုင်နိုင်နိုင်လုပ်နေတဲ့သူကိုခေါ်တာပါဒီလိုပြောလိုက်ရင်ပညာတတ်အတိုင်းအဝိုင်းမှပရိုဖြစ်နိုင်တာလားကျွန်တော်ကတော့ profession ဆိုတာကိုအသက်မွေးဝမ်းကြောင်းအလုပ်လိုပဲရိုးရိုးကလေးခံယူထားပြီးတော့ professional ဆိုတာကအဲ့ဒီအလုပ်ကိုကျွမ်းကျွမ်းကျင်ကျင်ပိုင်ပိုင်နိုင်နိုင်လုပ်နေတဲ့သူလို့မြင်ပါတယ်အနည်းရင်မောင်းသူလဲပရိုပဲအစိုးရလဲပရိုပဲပြည့်တစားလဲပရိုပဲဆရာဝန်လဲပရိုပဲစစ်သားလဲပရိုပါပဲအဲ့လိုပရိုပီတာဖို့ဆိုရင်ဘာတွေလိုအပ်မလဲဘလို့အချက်တွေရှိရင်ပရိုပီတာတယ်လို့သတ်မှတ်လို့ရမလဲကျွန်တော်တူတဲ့အမြင်အရတော့ 3S နဲ့ပြည့်စုံရင်ပရိုဖြစ်တယ်လို့သတ်မှတ်ပါတယ်ပထမ S salary paid occupation အလုပ်တစ်ခုမှာ professional လို့ပြောနိုင်ဖို့ဆိုရင်အဲ့ဒီလောက်ကနေကိုအသက်မွေးနိုင်လောက်တဲ့လောက်ခလာစာရရလိမ့်မယ်အဲ့ဒါမှပဲကိုအချင်းခွန်အားပညာတွေကိုတည်တည်ချာချာစိုက်ထုတ်နိုင်မှာဖြစ်ပါတယ်ကျွန်တော်တို့နိုင်ငံရဲ့နေပယ်အသီးသီးမှာ professional တွေရှားပါနေရခြင်းရဲ့အဓိကအကြောင်းရင်းဟာဒါပါလာစာဝင်ငွေမလောက်ငှတဲ့အခါဒီပညာရက်ကိုပဲဒီဇိုင်းမမတ်အားမထုတ်နိုင်တော့ဘူးကျင့်ဝတ်တွေဖောက်ပြက်မိလာတယ်ငွေနောက်လိုက်မိတတ်တယ်နောက်တစ်ခုစဉ်းစားစရာကတချို့လူတွေအလုပ်နှစ်ခုသုံးခုလုပ်တယ်သူတို့ကတော့ဘယ်နေရာမှာ professional ဖြစ်တာလဲဆိုရင်အဓိကဝင်ငွေရတဲ့အလုပ်ဟာသူ့ရဲ့ profession သားဖြစ်ပါတယ်ဥပမာဆရာဝန်တယောက်စာရေးတယ်ဆိုရင်သူ့ရဲ့ professional အလုပ်ဟာစေကူတယ်စာရေးတာဟာအသက်မွေးဝမ်းကြောင်းမဟုတ်ဘူးစာရေးလို့ရတဲ့ဝင်ငွေကနေသူအသက်မွေးနေတာမဟုတ်ဘူးတရားခါအဲ့ဒီအလုံးနှစ်ခုရှင်လာရင်ဆေးကူတဲ့အလုပ်ကိုဦးစားပူပေးရမယ်ဆေးကူတဲ့အလုပ်မှာတော်တထက်တော်နေအောင်ကြိုးစားရမယ်တာဝန်ယူတာဝန်ခံရမယ်စာရေးတဲ့အလုပ်ကတော့
Wadana aya lo da so, ye jene te ye, gangje male gang me. Sae sea diao lo, sae jen ete pinyago, juan jen ma juan me. Kesam shibu, dilo kweja naibare. Eri ma ma, sae de lo ne selin lo, wiji jum yet tazong dea, shootare so yeno. Arago, dawin can be ya me. Uber ma. Samu be me pure high, a take me be a me. Safa do go, go dim be a lady a down yan, sell him be down in me. Tell let kai my ame. Dilurole, she bade. Dakadali, ne be the kuma, a pure damn willow de duga. Dilega, the get brew a citri tat, bodonida, bonamez onida mule, she nine bade. A chosea window yes out riga, the get size ya sisitri tat. ปูป้องนี่ล่ะမျိုးပေါ့ဒါပေမဲ့จ้าဘူးတဲ့စကားကလေးရှိပါတယ်ဘယ်နဲ့ပဲမဆိုအပြော်တန်းတွေတိတ်များလာနေပြီဆိုရင်တော့အဲ့ဒီ Specialized skill of knowledge to meet technical standard. Sayawin Engineer, Gasset Binsia, Asuro, Jimang, Payensia, Satapin, Gotasaya, a load with ma. She go, she a melo, that matari, twenty mumio, she tabu lure. Edo, where to cool ya be in bibi la so mbi babu, brood the out people, lifelong learning ha, take a ye jide. A meme be a lila nibo ha, maloma pier babe. Say a windy out ha, see pinago, a meme be a lila niame. Say siaga, saudri payame. But windingo, lila niame. Tajang mo, professional pitare do, sora. Tu lo ma, twenty tat, twenty on lo de do. Tu jones om ho down, the matare sanjay san yongo, miyang do, aunt ho de do myogo, kora pia body. Now so, S, self control. To meet etiquette standard. Go go go, ting de nice wambe. Dia banga. ကျွန်တော်တို့စီက professional တွေမှာအလိုအဆုံအပိုင်းလိုလဲပြောလို့ရပါတယ်ထိမ့်သိမ့်မယ်ဆိုတော့ဘာတွေကိုထိမ့်သိမ့်ရမှာလဲ၃ချက်ထပ်ပြောချင်ပါတယ်ပထမအချက်စိတ်ခံစားချက်တွေကိုထိမ့်သိမ့်ရပါမယ်အဆိုတော်ဖြစ်လာရင်အတန်ကိုထိခိုက်စေမဲ့အစားအသောက်တွေဘယ်လောက်စားကျင်စားကျင်ရှောင်ရမယ်ကိုကဝန်ဆောင်မှုပေးသူဖြစ်နေရင်ကို့မှာဘယ်လောက်ပဲစိတ်ညစ်စရာတွေရှိနေရှိနေ ကစတမာကိုအချိုးသားဆုံးဆက်ဆံနိုင်ရမယ်တစ်ဖက်ကဒေါသနဲ့ကွန်ပလိန့်လုပ်နေအောင်တော့စိတ်ကိုအတိငြိမ်ဆုံးထားပြီးတုံ့ပြန်ပြောဆိုနိုင်ရမယ်ကိုကဆရာဝန်ဖြစ်နေရင်ကိုမုန်းဆုံးလူတယောက်တေကန်ဒီဆဲဆဲအခြေအနေနဲ့ကိုစီရောက်လာတဲ့အခါအကောင်းဆုံးကူတာမှုတွေပေးနိုင်ရပါမယ်နောက်တစ်ခုအလုံးနဲ့ကိုရေးကိုယ်တာခွဲခြားရပါမယ် ဒီအပိုင်းကပြောမယ်ဆိုပြောစရာတွေအများကြီးရှိတယ်အိမ်ကခံစားချက်တွေအလုပ်ကိုတည်လာတာကိုရေးကိုယ်တာကိစ္စတစ်ခုခုကြောင့်အလုပ်ကိုအမြဲနောက်ကျနေတာအလုပ်မှာစွမ်းဆောင်ရည်ထက်ကိုယ်ကြိုက်ဘလောက်တည်တယ်လဲကိုခိုင်းတာဘလောက်လုပ်ပေးတယ်လဲဆိုတာနဲ့အကဲဖြတ်အမှတ်ပေးနေတာဒါတွေဟာပရိုမပီတာတဲ့အပြုအမူများပါပဲနောက်ဆုံးတစ်ခုပရိုပီတာကျင်နေဆိုရင် ရာသင့်ရာထိုက်တာထက်ပိုပြီးမယူမိအောင်ထိမ့်သိမ့်နိုင်ဖို့လိုပါတယ်အလုံးမှာကိုကသူ့အထက်ကဖြစ်နေတယ်ဆိုတာဟာကိုရဲ့ကိုရေးကိုယ်တာအလုပ်တွေသူ့ခေါ်ခိုင်းလို့ရတယ်ဆိုတဲ့အဓိပ္ပာယ်မဟုတ်ပါဘူးအစားကသဘောတူထားတာဒါရီဒါရီလုပ်ပေးဖို့ပဲပါတယ်နောက်တော့ဟိုအားကလေးလုပ်ပေးပါအောင်ဒါကလေး request လုပ်တာပါစသဖြင့်ဖြစ်လာတယ်နောက်မယူသင့်မယူထိုက်တဲ့ခံစားခွင့်တွေကိုရှောင်ဖို့ပေါ့ Media Tamari ha, Puezi to Kuku Siga, Tazula Sang, Yugum Shibabu,
ye da po piang mu ri ba lai mi ma go ka kwe de a ni ne ba si wa ye lou ngan ri ha ko kong pi si yang ya yin pi yo phi chin ya phi ta bo myu ma lou te ma bu a so ya a phwe si ri a ni ne le lat tin ya sa do kho lou lu mya ba bu pyo ya yin do ba lau jwen jin mu shi ne ba si ko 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 thain thain nai swan ma shi yin professional kaung ti yaw phit la ma ma hou de lo aung myin mu go ရှိရှိထိမ့်သိမ့်ထားနိုင်ဖို့လဲခက်ပါတယ်ပရိုပီတာဖို့ဟာတိတ်အရေးကြီးပါတယ်ခန္ဓာကိုယ်ဖွဲ့စည်းပုံကျွမ်းကျင်မှုပါရမီစတဲ့အချက်တွေမှာပြောရလောက်အောင်ကောင်းမနေတဲ့ဒေးဗစ်ဘက်ခမ်းဘာလို့ဒီလိုအဆင့်တန်းထိရောက်နိုင်ခဲ့တယ်လဲအဓိကကတော့ပရိုပီတာမှုကြောင့်ပါပဲအခြားဥပမာတွေလည်းအများကြီးရှိပါသေးတယ်ယာရုမြင့်မြင့်တွေမပြောနဲ့နောက်ဆုံးဂုံဂုံပြောရရင်ပြေတစာတောင်မှပရူပီသားတဲ့ပြေတစာကဧည့်သည်ပူရပါတယ်။သူများထက်ကောင်းတလုံးပူသားပါတယ်။တစ်ချက်လောက်ပြင်စင်စားကြည့်ပါ။ပရူမပီသားတဲ့ဆရာနဲ့စာသင်ပူသလား။ပရူမပီသားတဲ့ဆရာဝန်နဲ့ဆေးကူပူသလား။ပရူမပီသားတဲ့ဝက်ရှော့ဆရာစီမှာကားပြင်ပူသလား။ပရူမပီသားတဲ့ဘော့စ်တယောက်ယောက်ရဲ့လက်အောက်မှာအလုပ်လုပ်ပူသလား။ပရိုမပီသားတဲ့အစိုးရနယ်ကိုကြုံဘူးသလားသိစိတ်ညစ်စရာကောင်းတာတတိထားမိပါလိမ့်မယ်ခင်မင်ရတဲ့ညီငယ်တယောက်ကရေဒီယိုအင်တာဗျူးတစ်ခုမှဖြေပါတယ်ငယ်သေးတဲ့အချိန်မှာငွေစုတာထက်ယုံကြည်မှုစုတာပိုကောင်းပါတယ်တဲ့ဒါကြောင့်ကိုကိုကို professional ပီသားအောင်ကြိုးစားပါအဲ့ဒီအခါမှာကိုနဲ့အလုပ်တွဲလို့ရတဲ့သူတိုင်းစီကဒီလူဟာယုံကြည်စိတ်ချရတဲ့သူသူနဲ့တွဲလို့ရတာတိတ်စိတ်ချမ်းသာရတယ်ဆိုတဲ့တုံ့ပြန်မှုမျိုးရလာပါလိမ့်မယ်။အဲ့ဒီအခြေအနေဟာကိုကာရီယာမှာရှေ့ကိုအဝေးကြီးဆက်လျှောက်လို့ရတဲ့လမ်းမကြီးတစ်ခုကိုခင်းလိုက်နိုင်တာနဲ့အတူတူပါပဲ။16ရက်12လ2019နေ့ထုတ် Voice Weekly Journal ပါဆောင်းပါ။